အားလုံးမင်္ဂလာပါကျွန်တော်တို့ NLA founder ထွန်းကျော်ဖြစ်ပါတယ်ကျွန်တော်ဒီနေ့ဒီဗီဒီယိုလေးမှာပြသသွားမှာတော့ဗောနော်အဲကျွန်တော်တို့ရဲ့ Shopify e-commerce store လေးမှာကိုယ်ပိုင် domain လေးဝယ်ယူတက်ဆင်ကြီးဗောနော်အဲ့ဒီလေးကိုပြသသွားမှာဖြစ်ပါတယ်နော်အရင်ဆုံးကျွန်တော်တို့ account နဲ့ဗောနော်ကိုယ့်ရဲ့ email account နဲ့ဝင် password နဲ့ဝင်ပြီးရင်တော့ default အဖြစ် home ကိုရောက်မယ်နော် home ကိုရောက်မယ်ကျွန်တော်တို့ပြီးခဲ့တဲ့နေ့တော့ product ကိုထည့်သွင်းနေတင်ပြီးပြီးအဲ theme အကြောင်းကိုရှင်းပြီးသွားပြီနော်ဒီနေ့ကတော့ domain ဗောနော်အဲ့တော့ h domain လေးကိုနှိပ်လိုက်ရတယ်ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ဘယ်ကနေတွားလို့ရလဲဆိုရင် PayPal Chat မှာ online store ကိုတွားလိုက်ရတယ်နော်ကျွန်တော်တို့ပုံမှန်ဟိုနောက်နေ့ကြရင်တွားရမယ်ဒီလမ်းမေ့သွားမှာဆိုတော့ကျွန်တော်ဒီကနေပဲတွားပြမယ်နော်ဟုတ်ပြီ online store နှိပ်လိုက်ရင် default အပြင် themes ကိုရောက်သွားပြီအဲ့ရနေပြီးတော့တစ်ခု၂ခု၃ခု၄ခု၅ခုမြောက်မှာ domain ဆိုရှိအဲ့လေးကိုတချင်နေလိုက်နော် domain ရောက်သွားပြီနော်ဟုတ်ပြီခဏလေးဆောင်ရယ်နော် okay နော်ပုံမှန် default အပြင်ကတော့သူ့ရဲ့Shopify ကပေးထားတယ်ပေါ့နော် Shopify ကပေးထားတယ် anl.my.shopify.com ဆိုတဲ့ domain လေးကတော့ရှိပြီးသားပေါ့နော်ကျွန်တော်တို့ဒါပေမဲ့အဲ့ domain လေးကဘယ်လိုပြောမလဲဆိုရင်ကျွန်တော်တို့ရဲ့ e-commerce store ကိုပေါ့နော် e-commerce store ရဲ့ဟို website address လေးပေါ့နော်အဲဒါလေးကိုရိုက်ထည့်လိုက်မယ်ဆိုရင်ကျွန်တော်တို့ e-commerce store ကိုရောက်မယ်ဒါပေမဲ့ဒီ website address name ညာဗျာ premium မဆန်ဘူးလေနော်ဟိုကျွန်တော်တို့ကတခြားဟိုကိုယ်ပိုင်လုပ်ငန်းတွေလုပ်နေကြတာလीเนาะကိုယ်ပိုင်လုပ်ငန်းတွေလုပ်နေတယ်ကို store ဆိုင်ဟိုပြောပြပါအောင်လို့ပြောတဲ့အချိန်ကြာရယ် anl.my.shopify.com ဆိုပြီးတော့ပြောရတာဒါအဆင်မပြေဘူးလीเนาะဟို premium မဖြစ်ဘူးအဲ့တော့ကိုယ်ပိုင်အဲ address လေးနဲ့ပေါ့เนาะကိုယ်ပိုင် address ကိုယ်ပိုင် domain လေးနဲ့ဆိုတော့ပို့အဆင်ပြေတယ်လीเนาะ premium လည်းဖြစ်တယ်ဟုတ်ပြီ domain အကြောင်းလေးပေါ့เนาะကျွန်တော်တို့စီမှာဒီ website တခုကို e-commerce လုပ်ပြီးဆို domain ရှိရ hosting ရှိတယ်เนาะအဲ domain နဲ့ hosting ဆိုတာပါလဲဆိုမျိုးလုံးနဲ့မြင်အောင်ပြောရတယ်ဘယ်လိုမျိုးတူလဲဆိုရင်ကျွန်တော်တို့ကအပြင်မှာ sign ဖွင့်ရင်ကျွန်တော်တို့အရင်ဆုံးမြင်နေရငှားရတယ်လေဟုတ်တယ်မလားမြင်နေရလေးငှားရတယ်မြင်နေရလိုက်ရှာရတယ်ဘယ်မျိုးဘယ်ရက်ကွက်ပေါ့เนาะအဲဘယ်လမ်းလေးမှာဘယ်နေရာတော့ပေါ့เนาะအချက်ချာလေးကြားတယ်အဲ့လိုမျိုးလေးပေါ့မြင်နေရကောင်းလေးကိုငှားရတယ်လို့မျိုးပဲဒီ internet ပေါ်မှာလည်းကျွန်တော်တို့က domain name address လေးတွေကိုကောင်းကောင်းလေးပေါ့เนาะဝယ်သူမှတ်မိမဲ့ address မျိုးကိုကျွန်တော်တို့ကကြိုတင်ပြီးတော့ရှောက်ပြီးဝယ်ယူရတယ်ဗျာเนาะဟိုမှာကလေး3000ပစ္စည်းဆိုရင်လည်းကလေး3000နဲ့ပတ်သက်တဲ့နာမည်လေးပေါ့เนาะအဲ့ဒါလေးကိုဥထားရတယ်အဲ့လိုမျိုးပဲကိုယ့်ရဲ့တက်ဆိုင်လုပ်ငန်းတွေဥထားတယ်ကျွန်တော်ဆိုရင် chatbotmm.com ပေါ့နော်အဲကျွန်တော်ရှိပါလေတခြားဝယ်တဲ့သူရှိခဲ့လို့တခြား website နာမည်ကောင်းကောင်းလေးဆိုကျွန်တော်ဆိုမရဘူးလေနော်အဲ့လိုမျိုးရှေ့ကလူကဝယ်ထားခဲ့ပြီဆိုရင်နောက်လူတွေကတခြားအဆင်ပြေတဲ့ address လေးပဲဝယ်ပေးရတယ်နော်အဲ့လိုမျိုးပဲခုနပြောရင် domain ကဘာနဲ့တူလဲဆိုရင်ကိုယ့်ရဲ့အပြင်မှာဆိုရင် site နေရာ address ပေါ့နော် site နေရာနဲ့တူတယ်နော်အဲဟုတ်ပြီအဲ့ဒါလေးကိုရိုက်ထည့်လိုက်ရင်ဒီpage မှာဟို what url address မှာပေါ့เนาะဒီလေးမှာဒါဒီနေရာလေးမှာရိုက်ထည့်လိုက်တယ်ဆိုရင်အကုန်ဟို store လေး address လေး store လေးတက်လာတာပေါ့เนาะ okay အဲနောက်တစ်ခုကကြတော့ဘာလဲဆိုရင် domain ပြီးတော့ကျွန်တော်တို့ hosting ပေါ့ hosting ကဘာနဲ့တူလဲဆိုရင်အပြင်မှာကြတော့ကျွန်တော်တို့က site နေရာလေးကိုရေးပြီးပြီဆိုရင် site ခန်းတိဆောက်တယ်လေเนาะ site ခန်းတိဆောက်တဲ့အခါကျတော့ site ခန်းကကြီးလားသေးလားအဲအလက်လေးလားအဲ့ပုံမှာမူတည်ပြီးကိုယ့်ရဲ့ project ပေါ်မူတည်ပြီးတော့ပေါ့နော်ကိုယ့်ရဲ့ရည်မှန်းထားတဲ့ပုံမှာမူတည်ပြီးဆိုင်ခန်းအကြီးသေးလက်တိဆောက်ရတယ်လေနော်အဲ့လိုမျိုးပဲကျွန်တော်တို့က hosting မှာလည်းကျွန်တော်တို့ရဲ့ထားသူမဲ့ဟိုထည့်သွင်းမဲ့ပေါ့နော်ဟို file တွေပေါ်မူတည်ပြီးတော့အရွယ်အစားပေါ်မူတည်ပြီးကျွန်တော်က hosting bandwidth တွေအကြီးကြီးအဲ bandwidth များဝယ်မလား bandwidth unlimited ဝယ်မလား bandwidth နည်းနည်းလေးနဲ့လည်းအဆင်ပြေလားအဲ့လိုမျိုးပေါ်မူတည်ပြီးထည့်ယူရတယ်ဗျ Shopify တခုကောင်းတာကျတော့ bandwidth က unlimited နော်အဲ hosting တို့ဒီ bandwidth တော့ unlimited ဖြစ်တဲ့အကြောင်းဒါကိုဘာမှဒါကြီးစဉ်းစားစရာမလိုဘူးနော်အဲ okay အဲ့ဆိုကျွန်တော်တို့စတာချင်း buy new domain လေးကိုနှိပ်ချလိုက်အောင်မယ်နော်ဒါစတာချင်း store site တကူကိုစောက်ဖွင့်နေဆိုရင်ဟိုကိုယ်စီမှာဟို domain name address မရှိသေးဘူးလေနော်အဲ့ဆို domain လေးကိုအရင်ဝယ်ရမယ်အဲ့တော့ကိုလိုချင်တဲ့ဥစ္စာဝယ်ရမယ်ပေါ့ဗျာအဲ့ဆိုကျွန်တော်ကဥမာဆိုကြပါတော့ရဲ့ chatbot မြန်မာပေါ့ myanmar.com ပေါ့ရှိလားပေါ့နော်ကြည့်လိုက်မယ်သူကဒိုမိနီကဘယ်လောက်ကစားလဲဆိုတော့တစ်နှစ်ကို$14 USD ကနေစားတယ်เนาะအဲဒါ Shopify ရဲ့ plan လေးပေါ့เนาะအဲတခုဒါဆိုရင် chatbot myanmar.com ဆိုရင်အဲဘယ်သူမှယူရလို့မရှိသေးဘူးအဲ့ဒါမျိုးကြာကျွန်တော်ဘိုင်းနှိပ်လိုက်လို့ရတယ်เนาะဘိုင်းနှိပ်ပြီးဝယ်လို့ရတယ်ပေါ့ခဏလေးတစ်ချက်ဆောင်လိုက်အဲဒီထဲမှာတော့ကျွန်တော်ဝယ်ဟိုထပ်ဝယ်တော့မှာမဟုတ်တော့လေเนาะကိုယ့်ဘက်ကကိုဆက်ဝယ်လိုက်တော့เนาะအဲ payment method ဆိုလဲကိုယ့်ဘက်ကကိုရချန်နယ်လေးလွယ်လွယ်လေးเนาะဒါလေးကလွယ်လွယ်လေးဟို address ဟိုကိုယ့်ရဲ့ visa card လေး master ဖြစ်ဖြစ် visa ဖြစ်ဖြစ်ထည့်ပြီးတော့ဟိုဆက်ဝယ်သွားအောင်ပဲလေနော်အဲဟုတ်ပြီဒါဝယ်လို့ရတယ်ပေါ့နော်အဲ့ဒီမလေးဝယ်လို့ရတယ်အဲသူကတော့
setting နဲ့ပြန်ရောက်သွားတယ်เนาะကျွန်တော်တို့က online store ပြန်သွားမယ် domain ကိုပြန်နှိပ်မယ်ဟုတ်ပြီเนาะဝယ်ပြီးသွားပြီပဲဆိုကြပါဝယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဝယ်ထားတဲ့domain address လေးကဒီညာလေးမှာရောက်လာလိမ့်မယ်เนาะအောင်နာလေးမှာရောက်လာလိမ့်မယ်ပြောကြရင် access certificate ပါဖြစ်တင်ကြပြီခဏ pending ပေါ့เนาะ access certificate ဆိုတာကကြတော့ access pending ဆိုပြီးဖြစ်နေလိမ့်မယ်သူကတော့2ရက်လောက်ဆောင်ရတယ်လေထင်တယ်เนาะ2ရက်လောက်ဆောင်ရတယ်4 day hour ဖြစ်မယ်2ရက်လောက်ဆောင်ရတယ်access certificate ဆိုတော့ဘာလဲဆိုရင် accessory ရဲ့အရှိအကျော် secure socket layer လို့ခေါ်တယ်ဗျ။เนาะ secure socket layer ကဘာအတွက်သုံးဝင်လဲလို့မေးရင်အဲကျွန်တော်တို့ဒီအခုလိုမျိုး e-commerce တွေတည်ဆောက်မယ်ဆိုရင်เนาะဟိုကျွန်တော်တို့ user တွေရဲ့ data တွေ information တွေသူတို့ရဲ့ credit card တွေ debit card တွေပေါ့เนาะဟို info bank info တွေကိုကျွန်တော်တို့ထဲမှာရိုက်ထည့်ရတယ်လေ။အဲ့ဒါမျိုးကို accessory ဒါမရှိဘူးဆိုရင် hacker တွေအလွယ်တကူဆွဲယူသွားလို့ရတယ်เนาะခိုးယူသွားလို့ရတယ်။အဲ့ဒါကိုကာကွယ်ဖို့အတွက် accessory certificate ဆိုတဲ့စနစ်တကူပေါ်ရလေရပါတော့ဒီ information တွေကိုဒီ computer တွေကနေပြီးတော့အာ server တွေကနေပြီးတော့ပြပုတ်လိုက်တဲ့အချိန်မှာအာ hacker တွေခိုးလို့မရအောင်ကာကွယ်ပေးတဲ့စနစ်လေးကို access certificate လို့အဲအတွေ့တကူပေါ့နော်ဟိုမှတ်သားထားလို့ရတယ်နော်အဲဒီဥစ္စာကိုလည်းဒါကတော့တော်တော်များများ domain အဲ domain hosting service ပေးတဲ့ company တွေတော်တော်များများကတော့ free ပေါ့နော်တခါလေဝယ်ပြီးဆိုရင်တခါလေတွဲပြီးတော့ပေးတတ်တယ်ပေးတတ်တယ်ပေးကြပေးနေကြပြီပေါ့နော်အဲ့တော့စိတ်ကူစရာမလိုတော့ဘူး accessory pending ဖြစ်မယ်ခဏနေနော်အဲတင်းနှစ်ရောက်နေနော်ဟိုအတီးဖြစ်သွားမယ်ပေါ့နော်အတီးဖြစ်သွားပြီဆိုရင် accessory ရပြီဆိုရင်ဒီ site မှာလေဒီမှမြင်ရလားမသိဘူးဒီမှာဆိုရင် keypad ပုံလေးနဲ့နော်တော့ပုံလေးနဲ့ဖြစ်နေအဲဒါဆိုလုံးချုံနေအဲကျွန်တော်ရဲ့ chatbot mm.com သွားမယ်ဒီမှာဆိုရင်အဲ keypad ပုံလေးနဲ့တွေ့လားဟို talk cloud ပုံလေးနဲ့အဲအဲ့ဒါမျိုးဆိုရင် secure ဖြစ်တယ်နော် data တွေကို hacker တွေလာပြီးရောခိုးယူလို့မရဘူးဆိုတဲ့အတိတ်ပဲနော်အဲအဲ့လိုမျိုးပဲကျွန်တော်တို့ကတခါလေးကြာရင်ကျွန်တော်တို့ကြာဟိုတခြား website တွေရှိတယ်ဟို movie တွေဘာတွေ download ရတဲ့ website တွေရှိတယ်အဲအဲ့ခါမျိုးကြာရင်ဟိုအဲ့ရပေးတဲ့ link တွေကိုနှိပ်လိုက်တဲ့အချိန်ကြာရင် Google တို့ Chrome တို့ပါဗောနော် Chrome တို့ကလှမ်းလှမ်းပြီးတော့ pop up window လေးပေါ်လာပြီတူးဆိုပြီးတော့ပေါ်လာပြီလေအာဒီ site ကဗောနော် secure မဖြစ်ပါဘူးဘာဖြစ်တယ်ညာဖြစ်တယ်ဆိုကြည့်လိုက်ဒီညာလေးမှာ question mark exclamation လေးပုံလေးနဲ့လေအဲ exclamation လေးဒီမှာဆိုရင် talk cloud ပုံလေးနဲ့ connection is secure ဆိုပေါ်တယ်အဲပုံမှန်ဟိုတကယ်လို့ SSL certificate မပေါအောင်ဆိုရင် exclamation mark လေးနဲ့အဲမျိုးကြိုက်ကိုယ့်ရဲ့ data တွေကိုထည့်ဖို့အဆင်မပြေဘူးเนาะတွားပြီးတော့အဲ့အချိန်မှာကိုယ့်ရဲ့ bank information တွေတော့မထည့်နဲ့เนาะဟို hacker တွေရသွားမယ်ဟိုဒေါ်လာတွေတုံးအသုံးပြုသွားလိမ့်မယ်เนาะ okay ဟုတ်ပြီဒါဆိုရင်အဲ domain name ကိုရနေပေါ့เนาะပြီးတော့ဒီမှာကျတော့နှစ်ခုထပ်ရှိသေးတယ်ဗျเนาะ connect existing domain ရ transfer domain ရကိုကတကယ်လို့တပ်ပတ်ဒီပေါ့ဗျာတပ်ပတ်ဒီ domain service provider တွေကနေပြီးတော့ထပ်ဝင်မယ်ဒါမျိုးရှိတယ်ပေါ့เนาะအဲဥမာ host gateway ရှိမယ် name ချိရှိမယ်နောက်ထပ်ရှိသေးတော့ပေါ့ဗျာအများကြီးเนาะအဲအဲ့ကနေပြီးတော့ဝယ်ပြီးတော့မှပြန်ချိန်လဲရတယ်เนาะအဲ့ဒါမျိုးဆိုရင်ဒီ connect existing domain ကိုတော့သုံးရမယ် transfer domain ကကျတော့ဘာအတွက်သုံးလဲဆိုရင်ကျွန်တော်စီမှာနောက်ထပ် website တစ်ခုရှိတယ်ဗျာ aneldigital.com ဆိုရှိတယ်เนาะ wix ကနေပြီးထားတာ wiswiss.com လေအဲ့ရနေပြီးတော့ဥမာကျွန်တော် wiss ကိုမသုံးချင်တော့ခုနကဒိုမိန်ကိုပြန်ဆွဲယူချင်တယ်ဒီအောက်ထပ်ထည့်တင်နေဆိုရင်ဒါကိုသုံးရတယ်เนาะအဲ့အဲ့ဒါတွေကတော့ဒီဗီဒီယိုထဲထည့်ပြောမှာတော့မဟုတ်တော့ဘူးเนาะအဲ့ဥမာကျွန်တော်ကအခု chatbot.mm.com လေးကိုဝယ်ထားလိုက်ပေါ့ဗျာဝယ်ပြီးပြီဆိုရင်ကျွန်တော်ရဲ့ store ရဲ့ကျွန်တော် store ပြမယ်เนาะအဲ့ဒီမှာကျွန်တော်အဲ့ဒီမှာဒါက annual e-commerce store ပြဖြစ်သွားပြီเนาะအဲ့ဒီမှာဒိုမိန်လေးကို chatbot.mm.com ကိုဝယ်ပြီးပြီเนาะ connected ဖြစ်သွားပြီဘယ်ချိန်ရက်ဝယ်ထားလဲဆိုတဲ့ information တွေအကုန်ပေါ်နေတယ်เนาะဒီမှာအဲဟုတ်ပြီအဲအဲ့ဒီမှာကျွန်တော်တို့ကဘာရှိသေးလဲဆိုရင်ဟုတ်ပြီ manage ကိုတစ်ချက်နှိပ်လိုက်မယ်နော် manage ကိုတစ်ချက်နှိပ်လိုက်မယ်အဲ forwarding service အကြောင်း email forwarding service အကြောင်းပြပြမယ်နော်အဲကျွန်တော် DNS setting တို့ transfer domain တို့ကတော့ထားရလိုက်အောင်နော်ဟိုဒါတွေကိုသွားမလုပ်နိုင်အောင်ဟုတ်ပြီကျွန်တော်တို့ကဒီမှာသူကဘာပါလဲဆိုရင်တခါလေ forwarding email address အဲ email ပေါ့နော် email forwarding လို့တဲ့ service လေးပါတခါလေပါတယ်ဗျာနော်ဘယ်လိုမျိုးလဲဆိုရင်ဥမာကျွန်တော်တို့က chatbot.mm.com ဝယ်ပြီးပြီဆိုရှေ့မှာတခါလေကြာရင်ကျွန်တော်ကုမ္ပဏီလေးတွေ့မှာပါဗျာအဲ sales@chatbot.sales@company.com နော် info@company.com ဆိုပြီးပါတယ်လေအဲ့လိုမျိုး account နဲ့ဆိုလဲ account နဲ့ @company.com ပေါ့နော်ကိုယ့်ကုမ္ပဏီဒီ email website လေးအဲ domain လေး address နာမည်လေးနဲ့လေးပါတယ်နော်အဲအဲ့လိုမျိုးလေးဖြစ်စေချင်တယ်ဆိုရင်ဒီမှာကျွန်တော်ဒါလေးကိုတစ်ချက်နှိပ်ရတယ်နော်သူတို့ကလမ်းပို့တယ်ဆိုဒီမှာဒါဆိုရင် info@chatbot.mm.com နော်ကျွန်တော်ဆိုရင် sales@chatbot.mm.com ဒါမှမဟုတ်ဆိုလဲ account link ဆိုလဲ account link ပေါ့ဗျာအဲ inquiry accountant@chatbot.mm.com ပေါ့နော် inquiry@chatbot.mm.com ပြီးတော့ forwarding ကကြတော့တကယ်လို့ဒီလို email ကိုပို့လိုက်တယ်ဆိုရင်ဘယ်ကိုပို့ဒုတိယတစ်ဆင့်လက်ခံရရှိမယ် email address ပေါ့နော်ဒါဆိုရင်ကျွန်တော်ရဲ့ gmail address ကကြတော့ info@ahbyk.com ဒါဒီ assignment ပြီးတော့ဆက်
forwarding လုပ်ပေးတာเนาะ forwarding လုပ်ပေးတဲ့ဥစ္စာကိုပြောတာအဲ့တော့ inquiry@chatbotmm.com တာပို့လိုက်မယ်ဆိုရင်ဟို client တွေကပို့လိုက်မယ်ဆိုရင်သူတို့ပို့လိုက်တဲ့စာတွေကဘယ်ကိုရောက်လာမလဲဆိုရင် info.akya.business@gmail.com ကိုရောက်လာမယ်เนาะကျွန်တော် save နေလိုက်ဟိုနောက်တစ်ခုထပ်တို့လာလိမ့်မယ်အဲအဲ့လိုမျိုးလေးပို့လို့ရတယ်။ကိုကပြန်ပြီးပို့ခြင်းနဲ့ဆိုတော့တပ်ပတ်ဒီ hosting service တွေပြန်တော့ရမှာเนาะဒီမှာပြောထားတယ်သူက G Suite နဲ့ဆိုဟိုတုံးပြပါတယ်เนาะအဲကျွန်တော်ဒီ video ထဲမှာတော့ foreign email address တွေဘယ်လိုတုံးလို့ရလဲဆိုတာပဲပြောပြတာเนาะဒါဆိုကျွန်တော်ဒါလေးဆက်ပြမယ် sales@chatbotmm.com ဥမာဆိုကြပါဆိုရယ်ဗျာဒါဆိုကျွန်တော်ဒီဘက်ကနေပို့ပေးမယ်เนาะ digital.care.business@gmail.com compose ပါเนาะsales@chatbotmm.com test ပါလား test subject subject dsg test เนาะဟုတ်ပြီ okay အဲ့တော့ကျွန်တော်ကဆက်နေလိုက်တယ်ဆိုရင်အဲလက်ခံရရှိမဲ့ forwarding email address ကပါလဲဆိုရင်အဲ info.akya.business@gmail.com เนาะကျွန်တော်နှိပ်ချလိုက်ပြီဆက်နေလိုက်ပြီအဲသူပို့သွားပြီเนาะ view message တစ်ချက်နေလိုက်ပြီအဲပို့သွားပြီခဏလေးဆောင်းပါเนาะပြီး inbox တစ်ချက်နေအဲကျွန်တော်ဒီဘက် channel သွားလိုက်ပြီအဲဒီမှာဆိုရင် info.akya.business@gmail.com เนาะအဲဟုတ်ပြီအဲ့ဒီဝင်လာရမယ်ဗျဝင်လာကြည့်လိုက်မယ်အော် digital marketing test subject ဆိုပြီးပေါ်လာပြီเนาะနေလိုက်မယ် test အော်အဲ့တော့ email forwarding service လို့ခေါ်တယ်เนาะအဲ okay เนาะဟုတ်ပြီကိုကပြန်ပို့ခြင်းနဲ့ဆိုရင်เนาะတပတ်ဒီ service hosting service တွေကိုပြန်ပြီးတော့ဝယ်သုံးရမယ်ပေါ့ဗျာသူတို့ထပ်ပြီးဆက်သွယ်ပြီးဝယ်သုံးရမယ်เนาะokay auto renew မှာတော့တက်လောက်ပြီလားเนาะနောက်နှစ်မေလကြာရင်ကျွန်တော်ကိုပြန်ပြီးတော့ renew charges လုပ်မယ်ပေါ့เนาะ okay အဲဒါဆိုရင်တော့တော်တော်လေးတော့เนาะဟိုဘယ်လိုမျိုးလေး domain တစ်ခုဝယ်ယူရမလဲကိုယ့်ရဲ့အဲ e-commerce store တော့ပေါ့เนาะ domain ဝယ်ယူနည်းလေးကို domain ဝယ်ယူနည်းပို့တူတာလေးကိုပေါ့เนาะအဲဒီ video လေးတွေမှာကျွန်တော်ထပ်ထည့်ပေါ်ပြခဲ့ပြီးဖြစ်ပါတယ်เนาะအဲဒီ video လေးကိုကြည့်လို့ဘုသူတာတို့ပွားရဲဆိုရင်ကျေးဇူးပြုပြီးဒီ video လေးကို like လုပ်ပေးပါခင်ဗျာကျေးဇူးတင်ပါတယ်